ဆွာသောဆုတောင်းခွန်ကြီးကိုမောင်မမများမင်္ဂလာညနေချမ်းပါဖျားခင်ရဲ့ကျေးဇူးတော်ကြောင့်ကျမတို့တွေကျမ်းမာရွှေလန်းရဲ့ကျေးဇူးတော်ပလင်ရင်းမှာတိုးဝင်ချင်းကြရတဲ့အခွင့်ကိုရရတဲ့အတွက်ကျေးဇူးတော်ချီးမွမ်းပါတယ်ဒီခေတ်လေးလနဲ့ဒီလထဲမှာကျမတို့ဇနီးမောင်နှံကိုဗစ်ဝေဒနာကိုခံစားရတော့လေဖျားခင်ရဲ့ကျေးဇူးတော်ကြောင့်ပျော့ပလောက်အောင် ဝေဒနာတွေမရရှိခဲ့ပါဘူးချစ်လာစွာသောညီကိုမောင်မတွေရဲ့စိတ်အားကြီးစွာဝန်တာနဲ့ဆုတောင်းပေးခြင်းကိုလည်းဘုရားခင်နားယောင်ပါတယ်ယနေ့အတူတကွကျမတို့ဆုတောင်းခြင်းမှာပြန်လည်၍ပါဝင်ရတဲ့အတွေ့အကြုံလည်းဘုရားခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ချစ်လာစွာသောညီကိုမောင်မတယောက်ချင်းစီအပေါ်မှာလည်းဘုရားခင်ရဲ့ကျေးဇူးတော်ဂရုဏာတော်ညီသက်ခြင်း ကျွေးဝါစွာတက်ရောက်ပြီးခံစားရရှိကြပါစေ။ယနေ့ညအတူတကွဆုပေါင်းဆုတောင်းခြင်းအစီအစဉ်ကိုစတင်ဖို့ရန်အတွက်ပနာမကျမ်းချက်ကို 30 ခုမြောက်သောစာလံအပိုင်ငယ်တစ်ကနေပြီးတော့ငါးကိုဖတ်ပါမယ်။ဒီစာလံသည်ဒါဝိဒ်ကသာရဖျားကိုချီးမွမ်းတဲ့စာလံလို့မှတ်တမ်းတင်ထားပါတယ်။အိုသာရဖျားကိုရောကို အကျွန်ုပ်ချီးမွမ်းပါမည်အကျွန်ုပ်ကိုဆယ်နှုတ်တော်မူ၏ရန်သူတို့သည်အကျွန်ုပ်အကြောင်းကြောင့်ဝမ်းမြောက်ရသောအခွင့်ကိုပေးတော်မူ၏အိုးအကျွန်ုပ်၏ဖျားခင်သာရဖျားအကျွန်ုပ်သည်ကိုယ်တော်ကိုအော်ဟစ်၍ကိုယ်တော်သည်ချမ်းသာပေးတော်မူ၏အိုးသာရဖျားကိုယ်တော်သည်အကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံထဲက လောက်ယူတော်မူသည်။သင်ချိုင်းတွင်ထဲသို့မစင်းစေဘဲအကျွန်ုပ်ကိုအသက်ချမ်းသာပေးတော်မူသည်။ထာဝရဖျားဤတန်ရှင်သူတို့ထာဝရဖျားကိုထောမနာသခြင်းဆိုကြလော။တန်ရှင်သောနာမတော်ကိုချီးမွမ်းကြလော။အမျက်တော်သည်ခနာထွက်၏ကျေးဇူးတော်မူကတသက်လုံးတည်၏။ညဦးရ၌ငိုကြွေးခြင်းသည်လာ၍တဲခုံ၏။ နာနေရနိုင်ကတခြင်းဆိုရသောအခွင့်ရှိ၏ဆုတောင်းဆက်ကကြပါစို့။ကောင်းငင်ဘုရှင်အဖာကိုရောဖျားရဲ့ကျေးဇူးတော်ကြောင့်သာမီးတို့သည်ညစဉ်ညတိုင်းကျေးဇူးတော်ပလင်ရင်းကိုတိုးဝင်ခြင်းကလျက်အမိမြမပြီတော်ကြီးချမ်းသာရမည်အကြောင်းကဘာကြီးသည်ကိုရောရှင်ဖျားကိုတည်ကျွမ်းခြင်းပညာနှင့်ပြည့်စုံပါမည်အကြောင်းဆုတောင်းရသောကြောင့်ကျေးဇူးကြီးလာပါれဖာ။ ယနေ့ညသာသမီတို့၏ဆုတောင်းခြင်းအစီအစဉ်အစအလယ်အဆုံးကိုလည်းကိုရရှင်ဖျားရဲ့ဝိညာဉ်တော်ဦးဆောင်တော်မူရဲ့ဝိညာဉ်တော်လမ်းပြသည့်အတိုင်းနှုတ်ပတ်တော်ကိုပေါ်ပြခြင်းတိဆူချီးမွမ်းခြင်းအဖြစ်နာမတော်ဘုန်းတော်ထင်ရှားစေသောဆုတောင်းခြင်းများဖြစ်စေတော်မူပါယေရှုခရစ်တော်ဖျားဤမဟာနာမတော်မြတ်၌ဆက်ကအနံ့ကြပါれဖာဖျားအာမင် ကျမတို့အားလုံးအတူတကွချီးမွမ်းဖို့ရအတွက်တခြင်းအမှတ်ဆက်ရှိဖြစ်ပါတယ်ဂုံတော်ချီးမွမ်းကျူးဝမ်းမြောက်လှစွာချီးမွမ်းပါသည်ဘုန်းကြီးဖျားမြတ်တာရှင်ပန်းတို့နေတွင်ပွင့်လင်းအလားစိတ်ဝိညာဉ်များဖွင့်လျက်ထားယုံမှားခြင်းနှင့်ဝမ်းနေပြင်များပယ်ရှင်းတော်မူပါအဖာဝမ်းမြောက်ခြင်းစင်မြဲပေးအရှင် ကျွန်ုပ်စိတ်တွင်လင်းစေပါအတူတကွသီဆိုချီးမွမ်းကြပါစို့ဝမ်းမြောက်လာစွာချီးမွမ်းပါသည်ဘုန်းကြီးပယ်ရမြေတရှိ ကောင်းကင်မြေကြီးထိုးပါလျက်နေကို
ဖြစ်တဲ့အတွက်ကြောင့်ဆရာဦးအောင်တန်ညုံကိုအချိန်ပေးပါတယ်။ဖျောင်းရှင်ရဲ့ကျေးဇူးတော်ချီးမွမ်းပါတယ်။ကျန်စနီးမောင်မြောက်လို့ဦးမိုးရဲမှာပြန်ပြီးတော့ကျန်ကျန်မာမာနဲ့ပါဝင်ခွင့်ရတာစစ်တောင်းပြီးတဲ့ညီကောင်မတော်တွေထူးကျေးဇူးတင်တယ်။ဘုရားသခင်နဲ့ထူးကျေးဇူးတင်ပါတယ်။ဘာမှကျွန်တော်တို့ကန်စားခြင်းနာကျင်ခြင်းမရှိပဲနဲ့လွန်မြောက်ခဲ့တယ်။ကျေးဇူးတော်ချီးမွမ်းစရာ
တဲ့ခါမှာဒီချိန်ကကျွန်တော်ကဘာတဝိုင်းအင်္ဂလိပ်ရဟောဖို့ဖြစ်တယ်တင်းစကြားတဲ့လူတွေအားလုံးလည်းဝမ်းမြောက်ကြမယ်ဒီအင်္ဂလိပ်တဲ့တင်းစကားကဒီနေ့ကျွန်တော်ခုနချင်းဆိုသားတယ်ပဲတကယ်ပဲဝမ်းမြောက်စရာတင်းလို့ပြောပါလေဝမ်းနည်းစရာတင်းမဟုတ်ဘူးဒီရှာကဘယ်လိုပြောလဲဆိုရင်ရှာ50နှစ်အငယ်ခုနှစ်မှာငြိမ်သက်ခြင်းဤဝမ်းမြောက်စရာတင်းကောင်းကျိုးချမ်းသာရဲ့ဝမ်းမြောက်စရာတင်းအင်္ဂလိပ်တရားဆိုတာငြိမ်သက်ခြင်းရဲ့ဝမ်းမြောက်စရာကောင်းကျိုးချမ်းသာအားလို့ရဲ့ဝမ်းမြောက်စရာတင်းဖြစ်တယ်ဒါဒီအင်္ဂလိပ်တရားကိုရှင်ဘောလူကသူကိုယ်နဲ့ခံယူအတိုင်းဒီကော15မှာနော်သူခံယူတဲ့အပြည့်တဲ့အရာပါလဲဆိုရင်တူတူလေးပါပဲခရစ်တော်ဒီကျွန်အပြည့်ပြည့်အတိတ်ခံနေတဂျူပြီးမှသုံးရမြောက်တဲ့ဒီမှာရှင်းမြန်ထမြောက်တဲ့ဒါအွင့်တူတရားပဲဖြစ်တယ်လူတိုင်းပြောနေပါလေခရစ်တော်ကကျွန်တော်အပြည့်သားလေးဖြစ်လို့အတိတ်ခံနေနော်ချစ်ပြောစလည်းမလိုပါဘူးပြီးတော့မှအဲ့ဒီခရစ်တော်တဂျူပြီးမှသုံးရမြောက်တဲ့ရှင်းမြန်ထမြောက်ပြီးကျွန်တော်ကိုထာဝရအသက်ပေးဖို့ဝမ်းမြောက်ခြင်းပေးဖို့တမလုံဘဝမှာဝမ်းမြောက်စွာအခရိယံညာဆုံးသွားတဲ့အခါမှာတည်သွားတဲ့အခါမှာတချင်းစုလို့ပို့တယ်ဆိုတော့ဝမ်းမြောက်ခြင်းအဲ့ဒါကိုပြောပြဖို့ဖြစ်တယ်။ဒါဒီဝမ်းမြောက်ခြင်းကဒီကနေ့ဝမ်းနေနေတဲ့တိုင်းပြတယ်အမတန်မှစီလိုတဲ့တည်ငောင်းဖြစ်ပါတယ်။ကြံငရင်းနဲ့ချင်းချဖို့မဟုတ်ဘူး။အပြစ်တွေကိုဖော်ပြဖို့မဟုတ်ဘူး။ခရစ်တော်ကြီးတို့အပြစ်တွေဆက်ပြီးတယ်ဆိုတာကိုဖော်ပြဖို့ဖြစ်တယ်။ဒီအင်္ဂလိပ်တရားကိုဟောဖို့ရှင်ဘောလူကပြောပါတယ်။ဒီယောမ73အငယ်10မှာဆိုသူမှာချစ်ချင်းမိသားလေးဘာအကျိုးမှတင်ခြင်းလေအဲကျွန်တော်တို့ကခရစ်တော်ရဲ့ဝမ်းမြောက်စရာတည်းကောင်းကျိုးချမ်းသာရဲ့ဝမ်းမြောက်စရာတည်းမပြောရင်ကျွန်တော်အကျွေးတယ်ရှင်ဘောလူကသူ့မှာချစ်ချင်းမိသားလေးတခြားအကျွေးမရှိဘူးလို့ပြောတဲ့အခါမှာယောမအခန်းကြီး1အငယ်15မှာအစရိ14မှာခေလသလူဖြစ်စေလူရင်းဖြစ်စေပညာရှိဖြစ်စေပညာမဲဖြစ်စေလူအမျိုးမျိုးအကျွေးတည်ငါလိုက်တင်လေရှိအဲကြောင့်တန်ပြီမှာဒီလိုကတ်ကာလာရောက်လာတဲ့စစ်ပြီးရောက်လာတဲ့စစ်ရှောင်းနေရတဲ့စာဘုပြဖြစ်တဲ့လူရဝနေနေဒီချင်းမှာငင်းတဲ့ချင်းရဝမျက်စရာတည်းကောင်းကျိုးချမ်းသာရဝမျက်စရာတည်းကိုကျွန်တော်မပြောရင်ကျွန်တော်အကျွေးတင်နေတယ်ဒီနေ့ပြစဉ်းစားရအောင်ကျွန်တော်မြန်မာလူမျိုးဖြစ်တဲ့ကျွန်တော်မှခင်ဗျားလူမျိုးအကျွေးများရှိနေသလားဘဝလူမျိုးအကျွေးရှိသလားရှောင်းလူမျိုးအကျွေးရှိသလား
ကျွန်တော်ကတော့အင်မူကြီးဆက်လုပ်တဲ့အခါမှာဒီလူမျိုးတွေသူတိုင်းသားဘာသာနဲ့ခရစ်တော်အကြောင်းကြားဖို့နော်ကျွန်တော်ခရစ်တော်တက်တော်စင်ကိုဘာသာပြန်တဲ့အခါမှာအိုးဘာပြောရအောင်တော့အာအာတင်တယ်သူတို့မတွေ့ဘူးကလည်းကကြီးကိုင်ပြီးတော့ပိတ်ကကြီးကိုင်လို့ဟိုအနောက်ကြည့်လိုက်ဒီနောက်ကြည့်လိုက်သူတို့ကျွန်တော်ပြတ်စပြတ်လို့ထင်တယ်ပြတ်ဘာပြောလဲအိုးဒါတော့ချောတဲ့လှပ်ပါတဲ့ဝါနဲ့ရှိမှအခုမှသိတယ်ရုပ်တဲ့နေရာတိုင်းမှာတိုင်းသားတွေကဝမ်းမြောက်တယ်အဲ့ဒီပြင်သူတို့ဘဝမှာနော်ကျွန်တော်ရုပ်ဆိုလို့ရှိရင်တော့ခေါင်းဖြတ်တဲ့စတူကြီးတယောက်ရှိတယ်သူ့အမေကခရစ်တော်ယုံတော့အိမ်ဝပြုတ်ကြတဲ့စစ်တောင်းတော့ပျောက်သွားတော့သူတားမယုံနိုင်ဘူးအဲ့လိုဖြစ်တဲ့ခါမှာတက်တည်ခိုင်ခါနောက်ဆုံးတမိသားစုလုံးဝမ်းမြောက်ခြင်းကိုခံစားရတယ်။ဒါအခုလိုခေတ်ကာလမှာအင်မတန်ကောင်းတဲ့ဒီဝမ်းမြောက်စရာတင်းကိုကျွန်တော်အင်္ဂလိပ်စရာများဆိုတာလို့ပြောနေကြတယ်။တက်တည်ခံနေကြတယ်။ကျွန်တော်လူပေးတဲ့ခါမှာဝူစာလေးတွေထည့်ပြီးတော့ပေးတာဟာကျွန်တော်သိကျေးဇူးတော်ချီးမွမ်းတယ်။ဒီကာလအထင်းမှာနော်ကျွန်တော်တို့ဒီကိုဗစ်ဝီဇာ5သိန်းကျော်နော်5သိန်းကျော်ဖားတဲ့လူတွေအခုဆိုမရှိတော့ဘူးလူတွေကတော့ဖျက်ရပြီးတော့ဆိုတော့ခါလဲဝမ်းမြောက်ခြင်းဒီဒုက္ခတွေကလွတ်မြောက်ဖို့သူတို့မြင်လာကြတဲ့အခါမှာဘယ်တော့ကြည်ညိုစရာကောင်းလဲသူရင်းနေသူဝီဇာတို့ပြီးမှတော့ဖြစ်နေတယ်နောက်ကြအဲ့လိုအင်္ဂလိပ်တရားကိုဟောတဲ့အခါမှာဘုရားခင်ကကျွန်တော်ဂျုံကြည်သူတွေကိုစနစ်ကျဟောစီခြင်းတယ်ဖြူဟာရှိပါနော်အင်္ဂလိပ်တရားကဟောရမယ်မဟောရင်ကျွန်တော်အမင်္ဂလာဘာကြောင့်လဲဝမ်းမြောက်စရာတည်းမပြောတော့ကြကျမ်းစာထဲမှာဆိုရင်ရန်သူတွေဆုတ်သွားတယ်အမှုတွေကမထူတော့ဘူးငါတို့လူတွေကခရီးမဆိုင်ဘူးငါတို့တော့တည်တည်ရှင်းရှင်းမထူပါဘူးအပြင်ထွက်ပြီးတော့စားမယ်ဆိုဟာရန်သူတွေကမရှိတော့ဘူးအိုးပစ္စည်းတွေအများကြီးတိုင်းတယ်အဲ့ဒီခါမှာတရားနေတယ်ဟေးဒီဝမ်းမြောက်စရာတည်းကတော့မပြောရင်တော့ငါတို့အတွက်မကောင်းတော့ဘူးဘာလို့ပြောမလဲဆိုတော့ခါမျိုးလေးပြန်ဝင်ပြောတော့အော်လူတော်ခါပြေးပြီးတော့ဝမ်းမြောက်ခြင်းကိုတပြီးလုံးခံစားရတယ်ဒီနေ့ဒီဝမ်းမြောက်စရာတင်းကိုရတယ်ကျွန်တော်တို့တွေမပြောရင်ရှင်ဘောလူကဒီလိုပြောပါတယ်တကောအခန်းကြီး9အငယ်16မှာငါဒီအမှုတရားကိုဟောယုံပြုရင်ဝါပြောခြင်းအကြောင်းမရှိသေးအဘေရောက်ညီမှုကမဟောဝဲမနေနိုင်မဟောဝဲနေရင်အမင်္ဂလာအနုရီတော်မဒါလို့ဝမ်းမြောက်စရာကောင်းတဲ့နော်လူအနေနဲ့ဆိုရင်သူတို့တိုင်းပြည်ကိုရန်သူတွေပိတ်ထားတော့ကြောင့်စားစရာမရှိတော့ဘူးပြန်ကြည့်ရင်အဲ့ဒီမှာတားလို့သူတို့တားပြီးတော့တတ်ဆားရတယ်နောက်တယောက်ကမပြေးတဲ့အခါမှာဘယင်ကြီးကိုတိုင်တယ်အဲ့ဒီတိတိုင်းပြည်ကခေါင်းမနေအချိန်မှာဒီနေ့လူဟာတည်ခြင်းဆိုတာကျွန်တော်တို့မြတ်ဝါထင်တယ်ကိုယ်တော်လည်းမဆိုင်မီစန့်တော်လည်းမကွေးမီမိသားစုတွေကြုံနေရတယ်ဝမ်းနေနေကြရတယ်အခုတော့မှဘေးအချင်းတော့ဘာမတည်လို့တယောက်နဲ့တယောက်ကြုံနှုတ်ဆက်ကြရအောင်ဒါလို့ဝမ်းနည်းနေတဲ့အချိန်ကာလကြီးမှာညင်တက်ခြင်းရဲ့ဝမ်းမြောက်စရာတည်းကောင်းကျိုးချမ်းသာရဲ့ဝမ်းမြောက်စရာတည်းကိုကျွန်တော်ပြောပြရတယ်ဘလောက်ကောင်းတယ်လဲအဲ့လိုတပြောတဲ့အခါမှာလဲကျွန်တော်မှာ view ဟာလေးတွေရှိပါတယ်နီးပြီးခွာရှင်ဘောလူကတိကော19မှာပဲတိကော9မှာပဲ19ကနေငါဒီအဘေသူဤကျုံမဖြစ်တော့လေတာရင်များတို့သူတို့ကိုယချင်းအလုံးကလူတကာတို့ဤကျုံခံရ၏ယူဒလူတို့ကိုယချင်းအလုံးကယူဒလူတို့ကိုယူဒလူကဲ့သို့ဖြစ်၏ပညာတရားကိုကိုယ်တိုင်မရှိကတော့မရှိကတော့လေပညာတရားကိုရှိကတော့သူတို့ကိုရခြင်းအလုံးကပညာတရားကိုရှိကတော့သူတို့၌ပညာတရားကိုကျင့်တော်သူဖြစ်ဖြစ်၏ဖျားသခင်ရှိတော်၌တည်ရမဲ့မင်းခရစ်တော်၏တရားကိုကျင့်တော်သူဖြစ်တော်လေပညာတရားကိုပညာတရားမဲ့တော်သူတို့ကိုရခြင်းအလုံးကပညာတရားမဲ့တော်သူတို့၌ပညာတရားမဲ့တော်သူကဲ့သို့ဖြစ်၏အာနေတော်သူတို့ကိုရခြင်းအလုံးကအာနေတော်သူတို့၌အာနေတော်သူကဲ့သို့ဖြစ်၏အချို့သောသူတို့ကိုတစုံတစ်ခုသောအမှုရာအပြင်ကဲတင်ညအလုံးကခတ်သိင်းသောသူတို့၌ခတ်သိင်းသောအရာဖြစ်၏တင်တို့နှင့်အတူအေဝံဂေလိတရားကိုဆက်ဆံခြင်းအလုံးကအေဝံဂေလိတရားကြောင့်ထူလုံးလာပြုလျက်ရှိ၏တမန်တော်ကြီးရှင်ပေါ်သူကအေဝံဂေလိတရားဟောတဲ့အခါမှာဥပမာကျွန်တော်အေဝံဂေလိဟောတဲ့အခါမှာတစ်ခါလေးမြန်မာလူမျိုးတွေရှိတကယ်မြန်မာလူမျိုးစစ်ရှိတော့တရားဟောရတယ်နောက်တော့ဟောတဲ့အခါမှာကျွန်တော်တို့သူတို့ခုံကြီးတွေပြန်ပြင်ပေးတယ်ကျွန်တော်အဲ့ဒီဖေးပြီးတော့အမတူတူနဲ့ထိုင်တယ်။ဘာရှိမြန်မာလူမျိုးတွေကသဘောထားတရားကိုအမှဥစားပေးတယ်။ကျွန်တော်အသက်ကြီးတဲ့လူတွေဆိုရင်ကျွန်တော်ကတော့ကျွန်တော်အမထိုင်ပြစီနောက်သူတောင်းပါတယ်။အဲ့လိုဟောတဲ့အခါမှာဟောပြီးတချို့သောသူများဒီတရားဝမ်းမြောက်စွာခံယူပြီးတော့ကျွန်တော်ကဒီတခြားဘာသာဝင်တွေကသူတို့ကဒီတရားပြန်တယ်တရားကိုပြန်ပြောလို့ချင်တယ်။အမကျွန်တော်ကတစ်ဖက်ဆောင်းနေပြီးတော့မဟုတ်ဘဲနဲ့ကုသူတပည့်ဘာလို့လဲအဲငရေတပည့်တာပြန်လာတယ်အဖြူရှိရင်အမဲရှိမင်းအဲ့လိုဆိုပျော်ပြီးတော့သူစိတ်ထဲလေးမှုန်သွားပြီးတော့ပြီးလို့ပြီးရောစစ်တောင်းလက်ခံဖို့ဆိုရင်တချို့နေရာတွေမှာဆိုရင်လာတိအကုန်စစ်တောင်းလက်ခံတယ်တ
တချို့ဆိုရင်ထိုင်လို့ကျွန်တော်ကတော့တယ်ကျွန်တော်မလုပ်နဲ့ဖယားပဲကတော့ပါမယ်ကျွန်တော်မဟုတ်ဘူးမဟုတ်ဘူးကြီးညူလို့လို့တပ်ပယ်လို့လို့เนาะဒါကျွန်တော်အီဗူနီယာခေါ်တဲ့ခါမှာယူဒလူတွေမှာယူဒလူတွေလို့เนาะနိုင်ငံသားတွားရင်ကျွန်တော်ဘောင်းမရှိဘူးတဲ့လက်တန်းနဲ့ကုန်းနဲ့ဟောရတယ်เนาะမြန်မာလူမျိုးတွေမှာစီတိုက်ပုံနဲ့အပေါ်ကနေဒီနေ့အီဗူလီဆရာတွေကျွန်တော်တွေ့တဲ့ခါမှာဝတ်တာတယ်ဒီဆရာကြီးဆိုတက်ပုံလေးနဲ့ဟောတယ်ဒီလိုနေရာမှာဘောင်းမရှိနေတယ်ဟောတယ်စီလေးအောင်သူလုတ်တတ်တယ်။နောက်တော့ဒီဟာကဘုရားရှင်ပြည့်တဲ့ဉာဏ်ပညာ။တခါလေတချို့နေရာတွေမှာကျွန်တော်ဟိန္ဒူရှိသွားတယ်သူတို့အမေသားမစားဘူးကျွန်တော်တို့ဟိန္ဒီကပဲစားလိုက်တယ်။တချို့ညီအကိုတွေကဝတ်သားမစားဘူးကျွန်တော်ဝတ်သားရှောင်းလိုက်တယ်။ဆိုအီဝန်လီကျန်တဲ့ပတ်တည်ရှင်ဘောလို့အဲ့လိုပြူလာပြီးတဲ့အခါမှာသူကအောင်မြင်ဆုံးတရားဟောဆရာကြီးဖြစ်တယ်။ဆန်ဂျီဘီလီကဒါကိုပြောလိုက်ရဆို method of evangelism အီဝန်လီတရားရဲ့နည်းတော့ပြူဟာဖြစ်တယ်။ဒါဒီကနေ့ကျွန်တော်တို့ဝမ်းမြောက်စရာတည်င်းကိုလူတွေဝမ်းနေတော့မဟုတ်ဘူး။ဝမ်းမြောက်ဖို့ကျွန်တော်ကိုလေးတောင်ကြီးကတင်းဆရာကြီးပြောပြပါတယ်။ခရစ်စတ်လွတ်ရခါမှာနော်တောင်ကြီးကကျွန်တော်ဦးရတိုက်ပုံနဲ့အဘောကားနဲ့ခေါင်းပေါင်းနဲ့အဲ့ဒီအချိန်မှာဆိုင်းဆရာတက္ကသိုလ်ဘုန်းနဲ့ကလာတော့သူကတခါလေးနိုင်ငံညာအပြည့်စုံနဲ့ဟုတ်ပြီလားလေ။ရောက်လာတဲ့အချိန်ကျတော့အာအတင်ဟာအတင်းတော်လူတွေအားလုံးကတိုက်ပုံနဲ့ခေါင်းပေါင်းနဲ့အပေါ်ကန်နဲ့သူဘာပြောလဲဆိုတော့ကျွန်တော်အခုမှအမြင်ပါရလေကျွန်တော်ထင်တယ်ခရိယံဆိုရင်အနောက်တိုင်းဖျားအနောက်တိုင်းလူဝတ်ရမထင်တာဒီအတင်းတော်ကကျွန်တော်တင်ကားစာကောင်းပြလိုက်ပြီဒါဒီကနေ့ကျွန်တော်တန်းပြီမှာကျွန်တော်ကိုယ်ခွေတဲ့ဖျားကအနောက်တိုင်းဖျားမဟုတ်ဘူးလူသားကိုချစ်တဲ့ဖျားဆိုဗစက်နဲ့ပြောလို့မကကျွန်တော်အသက်တာကသူတို့တသားတဲ့ရှင်ဘောလို့ဆိုရင်ပညာမေ့တယ်ပညာမေ့တယ်လို့ပဲသူပညာနဲ့ထုတ်မကြောတော့ဘူးကျွန်တော်ဝနှစ်တရားမဟောတဲ့အခါမှာဆရာကြီးတူးလုံကကြီးကျူပါလေ။အော်ဆရာအောင်တညတရားဟောတာလူတွေကြောင့်လက်ခံတာဘူး။ကျွန်တော်အင်္ဂလိပ်စာလုံးတလုံးမှမတူဘူး။ဗမာစာလုံးအခက်ခဲမတုံးတဲ့အခါသူနားလေတယ်။ကျွန်တော်တို့ကလည်းအင်္ဂလိပ်စာလုံးကြီးကြီးရောလေသူနားမလဲရဘူးတဲ့။နော်ဒီကနေ့ပညာမဲ့တဲ့လူတွေပညာမဲ့တယ်လို့တခါလေတစ်ချက်နွမ်းပါတဲ့ကျွန်တော်သွားရင်ကျွန်တော်ကားရှိတဲ့တော့ကားမရှိသွားဘူး။အမှုစာနွမ်းနွမ်းမှုဟောတာလေခါသူဝတ်တာလေ။နော်ကျွန်တော်တတ်တော့ပြန်ဖို့သွားရင်သူရှိနေမယ်။ဟာသူတသားတဲ့အဲ့ဒီလိုလုပ်ဖို့ရှင်ဘောလို့လို့ရှိတော့ကြအခုလိုခက်ကားလာအင်မတန်ကောင်းတဲ့အခွင့်အရေးကိုကျွန်ယုံကြည်သူတွေထရက်ဖျားထံကရတဲ့ပညာနဲ့ငင်တက်ချင်းရဝမ်းမြောက်စရာတည်းကောင်းကျိုးချမ်းသာရဲ့ဝမ်းမြောက်စရာတည်းကိုပြောမယ်ဆိုရင်ကျွန်ဆိုနေတဲ့မြန်မာပြည်ဒီခရစ်တော်ဒီမြန်မာပြည်အတွက်ဆိုတာမြေကြီးလက်ခံမလဲဖြစ်လာပါလိမ့်မယ်သူတို့ဖြစ်အောင်အေဝံဂေလိဆရာလေးဓမ္မဆရာလေးသင်အုံများအမှုတော်ဆောင်ယုံကြည်သူတိုင်းကိုဖျားပြဉာဏ်ပညာနဲ့ကောင်းကြီးပေးပါစေ။အာမင်။အာမင်။ဂျာနာရဲ့နှုတ်ကပတ်တော်ပေါ်မှာတယောက်ချင်းစီကနေပြီးတော့ဆုတောင်းကြရအောင်။ကျမတို့စက္ကန့်30ဒီအီဝန်ဂေလိတရားတော်ကိုဟောပြောနိုင်တဲ့ခွန်အားတကူအစွမ်းပတ်တည်းကိုဝိညာဉ်တော်ကပြီးတဲ့အတိုင်းကျမတို့ဟောကြားဖို့ဟောကြားနေတဲ့သူတွေအတွက်လည်းကျမတို့ဆုတောင်းပေးရအောင်။ခံယူနေတဲ့နှလုံးသားတို့ဒီလေညဉ့်မျက်စိပွင့်အောင်ကျွန်တော်တို့ဆုတောင်းပေးကြရအောင်။ Thank you to you one day ပါဆက်တာကြ။အဲ့တော့အကြောင်းကာဟောကကြောင်းစေပေါ်ရင်ကြောင်းတာမီမိဘာလေးစုံပါလာရအောင်ကြောင်းဒီဝမ်းမြောက်ရခြင်းပါ။ကျွန်တော်တို့လည်းရှိတယ်ဝမ်းမြောက်စရာတည်းလို့ဒီတချင်ဘုရားဆရာကောင်းမြတ်ချမ်းသာရဲ့ဘုရားဆရာတို့ကမိတ္တပရိပိရညပညာပရိပိရပြုဟာတဲ့ဟောနေမှုဤသို့အားဖြင့်ဘုရားပြန်နာမလို့ဒီဘုရားရှင်ဖြစ်ပါစေ။ကောင်းမြတ်ဘုရားရှိတော်မူသောအဖာညနေခြင်းအချိန်မှာကြားရတဲ့ဤနှုတ်ကပတ်တော်အတွက်ကိုရောဖျားကိုကျေးဇူးတင်နေ။ Thank you Lord ။ယနေ့ကိုရောဖျားရဲ့ကျေးဇူးတော်ကြောင့်တာမီတို့သည်ငြိမ်သက်ခြင်းနဲ့ရှင်သောဝမ်းမြောက်ခြင်းကိုဖြစ်စေသောလူသားတွေရဲ့အသက်တာမှာကောင်းကျိုးချမ်းသာဖြစ်စေသောတည်င်းကိုကြားရပြီးတော့ယုံကြည်ရသောကြောင့်ကိုရောဖျားကိုကျေးဇူးတင်တယ်။ထို့အတားလောက်နဲ့သာမီးတို့သည်ကျေနပ်ခြင်းမရှိကြပါ။ယနေ့အမိမြမပြည်တော်ကြီးမှာဝမ်းနေနေသောခြေကွဲနေသောတုံလုံးချောက်ချမ်းနေကြသောပါတီညာဆွာရှိကြပါလေ။လေပြင်းတို့ဒီဝင်းမဲ့လေရှိနေတယ်လို့ကိုရောကပြောပါလေ။လောက်ဆောင်တဲ့သူတွေပေါ်ထွက်လာဖို့ခမီးတော်ဖျားသခင်စီမှာဇဘာရှင်စီမှာ
ตูชูตองมาอตนาขันโพโกรชินไม่ดอมุโซจยะนี้ญะมาตาตมีโรติอมีญะมาพีตูพีตาญะเนกบาตูกบาตาญะโรติโกรชินพยาเปเดเอวงเกลีเตียโตโกจ้ายะบามีอะจาวลุ่ซองเมตูริโกเสลลุ่ดอมมาเมเมโทลุ่ซองโตตูริด้วยตาตมีโรติสุตองติดามะกะตาตมีโรโกแลโกรอตองพีดอมมาตาตมีโรติแลเบมิมิเรวอนเจมาชีเดตูริ มิมิโรเอ็งนี่มาဖြတ်ตันตวาละเรตูริมิมิโรเอ็งนี่มาဖြတ်ตันตวาละเรตูริเซียงเนตูริกูเลกูโรชินพยาทခင်ရဲ့မြတ်တာတော်နဲ့အပြစ်လွတ်ချင်းချောင်းကိုတက်တည်ခံတည်တာမကဝေစာမြားပေးခြင်းမြတ်တာမြားပြခြင်းအားဖြင့်လေသူတို့ကိုကိုရောရဲ့မြတ်တာတော်ကိုထိရောက်စွာဝေငှနိုင်နေသူတွေဖြစ်စေပါထုံမြတာမကမိမိတို့အသက်ရှင်နေရတဲ့တိုင်းပြည်ရဲ့လူမျိုးများယဉ်ကျေးမှု ထုံးစံတလိမြားကိုကောင်းစွာသိရှိပြီးတော့ရေကမ်းမြေကမ်းနဲ့အညီသာမီတို့ရဲ့ပြောဆိုခြင်းပြုမှုခြင်းဝတ်စားဆင်ခြင်းသုံးနှုန်းနဲ့စကလုံးအလုံးတို့ဒီလေကောင်းတဲ့ပုံသက်တွေနဲ့အလင်းဖြစ်ဖို့ရန်ကိုရောကောင်းချီးပေးတော်မူပါမိမိတို့ဒီအပြစ်လွတ်ခြင်းကိုခံရသောကြောင့်မိမိတို့ဒီနောက်တမလွန်အတွက်စိတ်ချမှုရှိကြသောကြောင့် လူတို့ကိုဝင်ရတဲ့အခါမှာလည်းပဲတစ်ဖက်တမဟုတ်နိုင်ထက်စီးနေမဟုတ်အနိုင်ယူလို့သောစကားများနဲ့မဟုတ်ဘဲနဲ့နူးညံ့သိမ်မွေ့စွာကိုရရှင်ဖျားရဲ့မြစ်တာတော်ကိုပြောကြတဲ့သာသမီများဖြစ်စေတော်မူပါယုံကြည်သူတိုင်းကိုရဖျားရဲ့မြစ်တာတော်ကိုတည်တည်ခံတတ်ဖို့ရန်လဲတရှင်သောဝိညာဉ်တော်ဖျား ကူမတော်မူပါယနေ့ဧဝံဂေလိတရားကိုမကြားတဲ့အတွက်ကြောင့်မဟုတ်တဲ့အတွက်ကြောင့်အမင်္ဂလာဖြစ်နေရပါတယ်ကဘာကြီးမှအနှိမ့်ထယုံနေဖြစ်နေရပါယနေ့အမိမြမပြည်ကြီးမှလည်းထိုကဲ့သို့ဖြစ်ပါတယ်တရားကိုရရှင်ဖျားကိုရောဤသာမီကျွန်တော်ကျမတရားဟုချင်းစီတိုင်းတို့သည်ဧဝံဂေလိတရားတော်ကိုနေရာမယွေးအချိန်မယွေး တက်တည်ခံကြတော့သူတွေကိုရောရဲ့ကောင်းမြတ်ခြင်းအကြောင်းကိုတက်တည်ခံတဲ့သူတွေမိမိရဲ့အသက်တာမှာကိုရောရဲ့အသက်ရှင်ခြင်းကိုဘယ်လိုခံစားလဲဆိုတာကိုဝင်ရတဲ့သူတွေ Facebook တွေကနေပြီးတော့ဒိုဧဝံဂေလိတရားနဲ့ဆိုင်တဲ့နှုတ်ကပတ်တော်တွေဝင်ရတဲ့သူတွေဝင်ရခြင်းကမတတ်နိုင်ရင်လည်းပြန်လဲပြီးတော့ lesson ကန် share ကြတဲ့သူတွေဖြစ်ဖို့ရန်လဲကိုရောကောင်းချီးပေး၍အသုံးပြုတော်မူပါ ဒီကဲ့သို့ဝင်ရတဲ့အခါမှာလဲအပြန်အလှန်သဘောအနေနဲ့ကြားနာတဲ့သူတွေကိုလဲပါဝင်ခွင့်ပေးခြင်းအားဖြင့်သူတို့ရဲ့စိတ်အာယုံသူတို့ရဲ့စိတ်ဝင်စားမှုကိုလဲရရှိနိုင်အောင်ကကြိုးစားတဲ့သူတွေဖြစ်စေပါဉာဏ်ပညာလိုပါတဲ့သခင်ဖျားတန်ရှင်သောဝိညာဉ်တော်သည်ဉာဏ်ပညာကိုပေးတော်မူသောကြောင့် ကူမတော်မူပါမည်အကြောင်းသာသမီအသီးသီးတို့ရဲ့အသက်တာကိုအပ်တဲ့အခါမှာပင်လေရည်သည်မိမိနေရာကိုလွှမ်းမိုးတကယ်သို့အမိမြမနိုင်ငံရဲ့ပထဝီမြေကြီးနဲ့ကမ္ဘာမြေကြီးသည်ထာဝရဘုရားရဲ့ဘုန်းတော်ကိုတိကျွမ်းခြင်းပညာနှင့်ပြည့်စုံပါ၏အကြောင်းကိုတို့ဤသာမီတိုင်းကမ္ဘာတော်မှာရှိကြသောသူတို့သည် ကြိုးစားရွေးသက်တေခအင်္ဂါအသုံးပြုတော်မူပါယံသရှင်သောဝိညာဉ်တော်ရဲ့တကိုးနှင့်ပြေဝအင်္ဂါမာဇတော်မူပါယံယေရှုခရစ်တော်၏နာမတော်၌ဆုတောင်းဆက်ကအနံ့ကြပါれအဖဖျားအာမင်ကျေးလာစွာသောညီကိုမမမညာကျမတို့အခုဆိုရင်အာနာသိင်္ဂတိကဆုတောင်းလာတာမနေ့ဖန်ဆိုရင်ခုနှစ်လတိတိပြည်ပြီ နောက်ပြစက်တင်ဘာလ30ရက်နေ့မှာဆိုရင်မြန်မာပရိယကော်မတီအနေနဲ့အမိမြန်မာပြည်တော်ကြီးအတွက်ဒီလို Facebook ကနေပြီးတော့ Premier Live လေ့ လာတာဆိုရင်တနည်းပြည်မှာဖြစ်ပါတယ်အခုဆိုရင် 17ရှိပေါ့နော်နောက်ချစ်တော်ညီကိုမတို့မတွေကျမတို့ဟာဂျေဇုတော်ပလင်ရေးမှာတိုးဝင်ချင်ကပြီးတော့ဆုတောင်းတဲ့အခါမှာကျမတို့ယုံကြည်ရအောင်ဖခင်သခင်ဒီကျမတို့ရဲ့ဆုတောင်းပန်တွေကို ကြားတယ်။တော့ဒိုင်လာဆုတောင်းနေချိုးချမ်းပြီးတော့သူဆုတောင်းအစာရှောင်ပြီးတော့ဆုတောင်းနေအခါမှာကောင်းကင်တမန်ကပြောတယ်။စတောင်းနေနေကလေးကဖခင်ကကြားတယ်။
သူ့ကိုစီလွတ်တယ်။သို့တော်များလဲပေရတိနိုင်ငံကိုအစိုးရတဲ့မင်းတနည်းအားဖြင့်ဤလောကကိုအစိုးရတဲ့မင်းစာတန်နဲ့အထွတ်မြတ်အာဏာစက်တွေကသူ့ကိုစီးတားတဲ့အခါမှာကောင်းကင်တမန်မင်းမိခေလာကလာပြောကူညီရတယ်။ဒါကြောင့်ကျမတို့ရဲ့ဆုတောင်းတန်တို့ကိုဖျားခင်ကြတယ်။မြမပြည်တော်ကြီးအတွက်တောင်းနာဦးကြတယ်။ကဘာကြီးအတွက်တောင်းနာဦးကြတယ်။လူတွေကတင်ချင်းတို့ရောက်ရတမန်တရားကိုတီးဖို့တောင်းနာကိုကြတယ်။ပြည်တော်ကြီးဒီတရားမျှတခြင်းလွတ်မြောက်ခြင်းငြိမ်းချမ်းခြင်းကိုရဖို့တောင်းနာကိုဖျားခင်ကြတယ်။ဒါကျမတို့ဝမ်းမြောက်ရအောင်ခုနလေကျမတို့ဆိုတဲ့သချင်းထဲမှာဆိုရင်နော်ဝမ်းမြောက်ပါဆိုပြီးတော့ပါလေဒါကြောင့်ဒီနေ့ကျမတို့ရဲ့ဆုတောင်းတန်ကိုဖျားခင်ကြားပြီးပြီနောက်ဖျားခင်ကျမတို့နေတဲ့အတူရှိတယ်ကျမတို့ကိုလည်းဂတိပေးထားတဲ့အတွက်ကြောင့်ကျမတို့ကိုရှင်ပေါလုကဖိလိပ္ပိအခန်းကြီးလေးအငယ်လေးမှာသခင်ဖျားနိုင်အစီမပြတ်ဝမ်းမြောက်ပါလို့သူကကျမတို့ကိုတွန်းအားပေးတယ်နေဟမိကလည်းဗာပြောလေဆိုရင်ထာဝရဖျားပေးတော်မူသောအခွင့်နဲ့အာယူ၍ဝမ်းမြောက်ကြလောနေဟမိအခန်းကြီး၈အငယ်၃၀မှာပါတယ်နဘရမတေချောက်၂၉34မှာဆိုရင်အဘယ်သူသည်ဆိုရင်ခြင်းအဖြစ်မိမိအသက်တာကိုတကောင်တူးပွားစေမလဲ။ဒါကြောင့်မနဲ့ဖန်ဖို့အစိုးရင်နဲ့မနဲ့ဖန်နေသည်မိမိအဖို့စိုးရင်မယခုနေ့နိုင်ရှိတော့မကောင်းမသင့်တော့အရာပြီးယခုနေ့ပို့လောက်ပဲ။မနဲ့ဖန်တဲ့ကျမတို့ကြိုတင်ပြီးတော့ကျမတို့စိုးရင်ကြတယ်နော်။မနဲ့ဖန်ပါစားမလဲ။ဟာမနဲ့ဖန်စစ်ဖြစ်တော်မလား။ဟာโอ้โควิดยอกาปูรอมล่ะเนาะจมารุมามะแน่ผ่านหนองไม่อยากเลยเนาะดีนี่ขันษาแม้วางหยอกชินนี่จมารุจูซงชุ้งนี่จ้ะเลยแต่เจ้าทะคินพะจมารุมาเปาะเลยซูหยิงเจียဖြင့်อัตตาตะกาวมันโตกว่าได้ด้วยเจ้ายะนี่อัตตะရှင်ยาจีนด้วยจมารุวางหยอกผู้อย่างด้วยอเปอหมู่กูเนี่ยไม่ซูหยิงมาแล้วก็เลยเปาะไปเหมี่ยวเล่นไปรอวางหยอกป่ะซีเยทุกข์ยอกတော့อคาตีขันมาสุตังปัตตนาปิจิงကိုအမြဲပြုပါလို့လေရှင်ပေါလုကယောမအခန်းကြီး7နှစ်ငယ်7နှစ်မှာပြောတယ်တောင်ကျမတို့တောင်းခဲ့တဲ့အရာတွေကိုကျမတို့ရပြီเนาะကျမတို့မြုံလင့်တဲ့အရာတွေเนาะကျမတို့မြုံလင့်တဲ့တရားမျှတခြင်းငြိမ်းချမ်းခြင်းတွေကိုရရှင်ပေးပြီပြည်သူပြည်သားတွေအေးဝင်ကလေးတရားတော်အပြင်ဝမ်းမြောက်ခြင်းငြိမ်သက်ခြင်းတွေခံစားရပြီဆိုတာကျမတို့မြုံလင့်ပြီးတော့ကျမတို့ဝမ်းမြောက်လာအောင်ဒီအချိန်မှာဒုက္ခဆင်းရဲရောက်ပါလေဒါပေမဲ့ဒုက္ခဆင်းရဲထဲမှာကျမတို့ကိုသီးခံပါတဲ့နော်ဆုတောင်းပတနာပြုခြင်းကိုလည်းအမြဲပြုဖို့ပြောတယ်နောက်ပြီးတော့ငါတောင်းလျှောက်တော့အသံကိုနားထောင်တော်မူပြီးထာဝရဘုရားပြီငါဤခွန်အားမလားငါဤအကွယ်ကဖြစ်တော်မူဤငါနှလုံးသည်ထိုဘုရားကိုကိုးစား၍ငါကိုစောင့်မတော်မူသောကြောင့်ငါနှလုံးသည်ရွှင်လန်းခြင်းရှိ၏သခြင်းဆိုရဲ့ကုန်းတော်ကိုချီးမွမ်းမိကျမတို့အတွက်ကောင်းတဲ့ပုံသက်တရားတော့ဒါဝိမင်းကြီးဖြစ်တယ်။သူသည်ဒုက္ခဆင်းရဲတွေမျိုးမျိုးကိုခံရလေ။တော့သူသားတော်ကိုယ်တိုင်လှုပ်ကြံခြင်းကိုခံရလေ။တို့တော်များလည်းပဲအချိန်ဤခတ်သိမ်းမှာထာဝရဘုရားရဲ့နှုတ်ကပတ်တော်ကိုပဲဆင်ခြင်ပြီးတော့ညရန်တို့မှာအိတ်လိုမရလောက်အောင်သူဟာဝမ်းမြောက်ခြင်းနဲ့နှူးကြနေတယ်။ဒါကြောင့်ကျမတို့တွေဆုတောင်းပေးခဲ့တဲ့အရာတွေများကြီးရှိတယ်။အော်ဒီအရာတွေအတွက်ကျမတို့ကြီးစုတော်ချီးမွမ်းပြီးတော့ကိုတော်ဒီကြားပြီးတရားမျှတခြင်းကိုပေးပြီးဆိုတာကိုကျမတို့ဝမ်းမြောက်စွာနဲ့ချီးမွမ်းကြရအောင်လို့နော်။ဒါကြောင့်ဒီနေ့ဘုရားကဒီနေ့ပေးထားတဲ့အတွက်ကြောင့်ဒီနေ့ဝမ်းမြောက်ဖို့ကျမတို့အားလုံးအတူတူကကျမတို့15စက္ကန့်လောက်ဂျေဇုတော်ချီးမွမ်းပြီးတော့ဝမ်းမြောက်စွာနဲ့ဂုံတော်ကိုချီးမွမ်းတဲ့အခါမှာဆရာဦးအောင်တဲ့ညမှာကျမတို့ခုနလတာတနစ်တာတောင်းခဲ့တဲ့အရာတွေအတွက်ဘုရားသခင်စီမှာဂျေဇုတော်ချီးမွမ်းပြီးတော့ဝမ်းမြောက်နိုင်ဖို့ကျမတို့ဝန်ခံကြပါမယ်ခင်ဗျားနဲ့အစဉ်မပြတ်ဝမ်းမြောက်ခြင်းရှိကြတော့တဖန်ကဆိုဒီကဝမ်းမြောက်ကြတော့အချိန်နေနဲ့ဝန်းကျင်ကိုကြည့်ဝမ်းမြောက်နေပါမှန်ပါပြီခင်ဗျားကိုကြည့်ရင်ခင်ဗျားနဲ့ကျွန်တော်ဝမ်းမြောက်ခြင်းရှိပါတယ်အာမင်အပေကြောင့်ဆိုတော့ခင်ဗျားသည်ဂတိတည်တဲ့ဘုရားဖြစ်တယ်အာမင်မေတ္တာတော်လည်းကြည်တယ်ဂရုဏာတော်လည်းမကုန်ဆုံးပါတစ္ဆာလည်းတည်ပါတယ်သူဘုရားကကျွန်တော်တို့ကိုမြည်ကြည့်ပုံမှာ
那要到我这里的包间都给收到你。等到你们安心没？等到收到那个拿草莓熟的，隔几条沟成功加到江南路的，可能拉的，单笔就收到给的。等你泥巴，单笔那个垃圾的，路面的收到给家嘛嘞。慢慢的。一个收到那看嘛嘞，江南的，可能先隔几条带。可能南马片都没去过，看有家吧的。看个那南马的，不是南马的，有没有南马的，就那么有家吧。南马的不怕。比如哥哥您家，比如那个西雅图人民，阿鲁队的西罗马哥，为嘛的不要？可能闽南的是阿家吧的吧，比如就那的苏丹家吧的。阿这把南的阿的偏南的看嘛，可能个地是吧的，钢筋不嘛拿长比如。这个地基有比面个六米多，比较这个强大平面是的台面，搁了三点米强大基一块个，表面都叫接触地面的边，搁了比了强大基面个的空间是多加面数的，公司内嘛好吧？现在这个地面面、阳面面个地基多的，那龙大这个呢，一个七万的卡嘛，虽然毛边每见到人呢，比搁了来看越高级别的吧。我说识别话嘞，阿们了识别别别，我越搞到这个的，人家没标，我也是当人家的，阿里面是没说的，对没？叫单笔字嘛，阿他妈后面，加拉，那叫加，识别识单，阿没有没有到闹钱目的，我说啥的，实验别人比了，我说我技术点嘛嘞，我说实验家的票嘛嘞，我说实验家的第二面的。古罗新这里那泥巴嘞，古罗那正如新来人，古罗江西的木高棉嘞，正如个米基了挂车巴嘞，都要拍片子。古罗江西，古罗新结果，泥的了了，古罗个木基么那呢？那龙家在搞的了搞，那搞的了搞，别马给么的，别马给了文车找么巴嘞？看你正如没地看那呗。那个你表面的面个，可能说怎么办？可能实验结的，亲戚都一起嘛，我绝不了为别人拉米，别人接受个亲妈妈嘞。跟你别哩，可能就是三年、四年的一天呗。要是把别人的这个，第一阿莫没有打，莫把没有打呢，是要等到了的，因阿的几年起得了嘛嘞。这是要干嘛嘞？对吧哩？可能先别阿么教嘞。生物里面的大毛，那大片的，是不是？对没？对没。我说看那个，他说偏也个有两道是上面地道讲公鸡是个青蛙似的，哎，你也算不了，真的公鸡是个青蛙家吧嘞？啊。哎，你看嘛，我说楼的楼的啊，我写吧，一阿鸡的毛吧，牛大的，阿母牛大的，四也长大的，千年雕的雕，去公家吧嘞？现在嘞，干嘛嘛？拍下面那个一那那个啊。九六股，都是九六股，那都要个撇的，输了撇到哪里撇的啦？都是人家嘛，他把我逼人的，看啥的呀？哪里有？不是先培养给新人讲起来有几下吧的怕，都新人家的票嘛的怕，不是别把的票嘛都都那个票嘛的就十倍没，嘛底下都都那个都那也就别个十倍没输的，等没？等于嘛，阿尼嘛，我的名过来的，就看不是先过了台。吸引别人都讲，过来个技术点嘛嘞。你说到偏轻，过来吸引这点，那你都讲，就是公司起码人家嘛，当然嘛，地面怎么样，人面怎么样个，谁的毛病就是越接越起码来看嘛。那家庭，就是经济大的单位，经济经济叫没有人的压力，你毛病没，没面对的压力，起码虽然没说的单位。事业当大，莫把牛大，阿木牛大了的，你就我们第二个么讲么呢？都他的二三年的嘞，要是把那都南安一撮，这瓦匠个皮实巴嘞，对你么对呀？西部他的二三年的，偏么得了这个了，不他的笨呐，阿木的皮的是个对面，么讲你讲南安一嘛，一个都么对呀？就他的外面偏嘞一样比了。但地基里砖瓦啦，我们撇到一样，可能会结实点嘛嘞。土坪，要是把那拆嘛，但地嘛，实际嘛是被人抢到来都不要话嘞。一库卡砖，一看个，人家盖面个叫收银平面，库卡砖，比较人抢不着，
တိုင်းပြည်ပြည်သားများရဲ့အသက်အန္တရာယ်ကိုကာကွယ်ခြင်းအတွက်ပြုသုံးတယ်လို့ညီညွတ်ချင်းနဲ့တကွမကြခင်ကျွန်တော်တိုင်းပြည်ကြီးမှာကဘာကအော်လောက်အောင်ပြည်တွင်းစစ်ကြီးကြာရှည်တဲ့ဤအမင်္ဂလာကြီးပြည်ပေပြတ်ပြီးဖြစ်တော့ကြောင့်ပြုလို့ကျေးဇူးတင်ပါလေနာမတော်ဒီဘုန်းကြီးမင်္ဂလာရှိပါစေအာမင်ခရစ်ရှင်နာမတော်ဒီကဘာဆက်ဆက်ဘုန်းကြီးမင်္ဂလာရှိပါစေလူမျိုးအပေါင်းတို့ဒီခရစ်ရှင်နာမကိုချီးမွမ်းရသည့်တောင်မင်္ဂလာဖြစ်ပါစေအာမင်ပြုသောအရာများများသောကြောင့်ကုန်စည်အမချီးမွမ်းနိုင်တော်ညာလေယနေ့တိမိသည်များညံမိသည်များကိုကြာရွေးချယ်၍နှုတ်ခမ်းအသည့်ဒီဟုသောချီးမွမ်းခြင်းရစ်ကိုရှိတော်မူ၍ပူဇော်သောအခါမှာခရစ်ရှင်ဘုရားကမူရင်းကျင်သောယန္တန်ဖြင့်လက်ခံလျက်ကိုရဘုံကိုထင်ရှားစေပါမည်အကြောင်းကေဒီမန်ရှိတခင်ခရစ်တော်ရဲ့မြတ်သောနာမနဲ့ယုံကြည်စွာကျေးဇူးတော်ကိုချီးမွမ်းလဲဝမ်းမြောက်စွာတခင်ဘုရား၌ကျွန်တော်တို့ဆုတောင်းဆက်ကပ်ကြပါလေဖခင်အာမင်တန်ရှိတဲ့ဆုတောင်းချက်တွေကိုတောင်းပို့ရန်အတွက်ရှေးဥစွာကျမ်းပိုက်အခုကိုကျွန်တော်တို့သိတဲ့ကျမ်းပိုက်ပဲပြန်ဖတ်ပါမယ်အဲတိမောသေဩဝါဒစာပထမဆုံးအခန်းကြီး1အငယ်1ကနေပြီးတော့3ငါတို့ဒီဖျားဝတ်၌မွေလျောခြင်းပြောက်ပတ်စွာပြုခြင်းအမျိုးချင်းချင်းအမျိုးမျိုးကိုပြု၍ငြိမ်ဝတ်စိတ်ညံစွာနေရမည်အကြောင်းရှင်ပြေမှဆ၍မင်းအာနာရှိသောသူအပေါင်းတို့နှင့်လူအမျိုးမျိုးတို့ကိုဆုတောင်းပတ္ထနာပြုခြင်းမေတ္တာပို့ခြင်းကျေးဇူးတော်ချီးမွမ်းခြင်းကိုရှေးဥစွာပြုခြင်းကငါတိုက်တွန်းသိဆောင်၏အကြောင်းမူကထိုတို့သောအမှုသည်ကောင်းသောအမှုဖြစ်၏ငါတို့ကိုကယ်တင်တော်မူသောအရှင်ဖျားသခင်နေတဲ့တော်မူသောအမှုလည်းဖြစ်၏ဆုတောင်းကြပါစို့ကောင်းကင်ဘုံရှင်အဖဖျားနှုတ်ကပတ်တော်လာတဲ့အတိုင်းပဲပါပြီလိုနိုင်ငံမှာအေဂျန်သားရစွာနေထိုင်ရသည်မှာမကဖျားဝတ်နိုင်မွေလျော်ဖို့ရန်ရှင်ပြေမဆရင်မင်းအာနာရှိသောသူတွေတိုင်းပြည်မှာရှိသောလူအမျိုးမျိုးတို့အတွက်ပါပြီလိုသည်လာပေါင်းများစွာညစဉ်ရှင်နိုင်အချိန်မှာတောင်းယုံမျှသာမကနန်းနဲ့အာယုံဦးအချိန်လေးမှာအဆူတောင်းအစာရှောင်ခြင်းတွေမှာနောက်ပြီးတော့တန်ကြိုးခွင်းဆက်ဆူတောင်းခြင်းတွေမှာတောင်းခဲ့တဲ့အရာတွေအားလုံးကိုအချက်တွေအားလုံးကိုကိုယ်ရှင်ကြားတော်မူသောကြောင့်ဂျေဇုတော်ကိုချီးမွမ်းပါတယ်။သာမီးတွေမေတ္တာပို့ခြင်းဂျေဇုတော်ချီးမွမ်းခြင်းပထနာပြုခြင်းကိုလည်းကိုတော်ကြားပြီးတော့ကိုယ်တော်ရဲ့အချိန်မှာကိုရရှင်လှုပ်ဆောင်ပြီးဖြစ်လို့ဂျေဇုတင်နေ။ဆိုင်းတော်လဲပါပြီးလို့မျှော်လင့်ကြပါလေ။ကိုတော်ဟာနောက်မကြဘဲနဲ့အေးကအမှန်ရစေပြီဖြစ်တော့ကြောင့်ဂျေဇုတင်နေ။ဂျေဇုတင်နေ။နိုင်ငံတော်သမဒကြီးနိုင်ငံတော်အတိုင်ပင်ခံဒုသမဒကြီးနဲ့နိုင်ငံတော်ခေါင်းဆောင်ကြီးများစွာနောက်ပြီးတော့တိုင်းပြည်မှာရှိတဲ့အနုပညာရှင်အသက်ပညာရှင်အသိပညာရှင်ကျောင်းသူကျောင်းသားတွေညစွာတို့သည်မချာမီမှာလွတ်ခြင်းအခွင့်ကိုကိုယ်တော်ပေးပြီးဖြစ်လို့ကျေးဇူးတင်ပါတယ်သူတို့အတွက်ဝန်တန်းနဲ့ဆုတောင်းတဲ့အခါမှာလည်းပဲကိုရရှင်သည်သူတို့ကိုလိုအပ်တဲ့ကျမ်းမာခြင်းတွေကိုပေးပြီးဖြစ်တော်ကြောင့်ကျေးဇူးတင်နေဒါပြဆဆာလေးနေမကောင်းလို့ဆုတောင်းခံတဲ့အခါမှာဝိုင်းပြီးတော့ဆုတောင်းပေးတဲ့အခါမှာသူဟာသက်သာသွားပြီးကောင်းသွားပြီလို့ပြောတဲ့အတွက်ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဦးဖြိုးမင်းသိန်းအတွက်ဆုတောင်းခြင်းကိုလည်းကိုရကြားနာတယ်ဆိုတာကိုသာသမီတို့ယုံကြည်ပါတယ်။ဒီနေ့နဲ့တိုင်းဝန်ကြီးချုပ်ရဲ့အားလုံးတို့အတွက်ဆုတောင်းခြင်းနဲ့လည်းကိုရကြားတဲ့အတွက်ကြောင့်ကျေးဇူးတင်နေပြည်တော်စုလွတ်တော်ကိုစားပြုကော်မတီအတွက်ဆုတောင်းခြင်းအမျိုးသားညီညွတ်ရေးအစိုးရအတွက်ဆုတောင်းခြင်းတိုင်းရင်းသားတပ်မတော်များအတွက်ဆုတောင်းခြင်းအော်ရပြား PDF များအတွက်ဆူတောင်းခြင်းအိုးအဖစစ်ကောင်စီမှာရှိသောပုံကုံများအတွက်ဆူတောင်းခြင်းတိုင်းပြည်အနှံ့ပြားမှာရှိတဲ့တောင်သူလယ်သမားတွေစီးပွားရေးလုပ်ငန်းရှင်တွေအတွက်တိုင်းရင်းသားအသီးသီးတို့အတွက်ဆူတောင်းခြင်းတွေကိုကိုရရှင်သည်ကြားတော်မူတဲ့အတိုင်းအဖြေများကိုပေးမည်ဖြစ်သောကြောင့်ဂျေဇုတော်ကိုချီးမွမ်းပါသည်CDM လုံနေတဲ့သူတွေအတွက်လည်းမေတ္တာပို့သဆုတောင်းခြင်းစစ်ဘေးရှောင်နေကြသောသူများအတွက်ဆုတောင်းခြင်းကိုဗစ်ဝေဒနာရိုက်ခတ်မှုကိုပြင်းထန်စွာခံစားနေရသောသူများတို့အတွက်ဆုတောင်းခြင်းတို့ကိုလည်းကိုရောကြားတော်မူသောကြောင့်ဂျေဇုတော်ကိုချီးမွမ်းနေကိုရောဖျားယခုအခါမှာကိုဗစ်စင်တာတွေမှာဆေးရုံတွေမှာပုဂ္ဂလိကဆေးရုံတွေမှာ
ကိုယ်တိုင်မှခံယူနေသောသူတို့အတွက်လည်းတာပြီးလို့ဆူတောင်းပေးကြပါတယ်လိုအပ်တဲ့စေဝါးတွေအောက်ဆီဂျင်တွေအတွက်လည်းဆူတောင်းပေးကြပါတယ်အဖာနောက်ပြီးတော့ဒီကိုဗစ်ဖြစ်ပြီးတဲ့သူတွေလည်းဝေနာမျိုးမျိုးခံစားပါတယ်သူတို့အတွက်လည်းဆူတောင်းခြင်းကိုကိုရရှင်ဖျားကြားတော်မူသောကြောင့်ဂျေဇုတော်ကိုချီးမွမ်းပါတယ်ခင်ဗျာကြားတော်မူတဲ့အတိုင်း သူတို့ကိုမာစားပြီးသူတို့ကိုကယ်မပြီးချမ်းသာပေးပြီးဆိုတော့ကိုလည်းပါမီတို့ယုံကြည်ခြင်းအားဖြင့်ဝန်ခံကြပါတယ်။တဘာဝဘေးဒဏ်ခံစားနေရသောသူတွေအတွက်လည်းဆုတောင်းပေးပါတယ်ကိုရရှင်ဖျားကယ်မတော်မူပြီးဖြစ်လို့ဂျေဇုတင်တဲ့တောင်းပန်ရင်းနဲ့ဒီကိုဗစ်မှာ ကြဆုံးသွားတဲ့သူတွေတေဆုံးသွားတဲ့သူတွေရဲ့ကြံရစ်သူမိသားစုများတွင်နှလုံးသားကိုလည်းနှစ်သိမ့်ခြင်းငြိမ့်သက်ခြင်းပေးဖို့နဲ့လိုအပ်တဲ့ဆောင်းဝန်နေရေးလုံခြုံရေးအသီးသီးတို့ကိုလည်းကိုရရှင်ရဲ့လက်တော်ထဲကိုအနံပါတယ်ကြားတော်မူသောကြောင့်ဂျေဇုတော်ကိုချီးမွမ်းပါတယ်ဖာယခုအခါမှာအာဖဂန်နစ္စတန်နိုင်ငံမှာလည်းကိုရောသွေးမြေကြရတဲ့ယုံကြည်သူများနှင်းပါးနှင်းဆက်တပ်ဖြတ်ခြင်းကိုခံရတာတ
ကျွန်တော်တို့ကဘာတော်မူသောကြောင့်ဂျေဆုတင်တဲ့ကဘာတော်နှုတ်မှာကိုရရဲ့သားမီးတွေဒီညီမျိုးစုံနဲ့ညီပန်းချင်းနှိပ်စက်ချင်းခံပါတယ်ဒီမိုကရေစီနိုင်ငံများမှာပင်လင်းယခုခေတ်မှာသူတို့ကျင့်သုံးနေတဲ့အရာတွေကိုယုံကြည်သူများလက်ရောခြင်းမရှိတဲ့အတွက်ကြောင့်တရားစွဲဆိုခြင်းတွေအမျိုးမျိုးခါရာတွေဝိညာဉ်ရေးရာမှာ တရားမြတ်မှုမရရှိတာတွေကိုလည်းကိုရရှင်ဖျားတိတော်မူပါတယ်ကိုရရှင်ဖျားသူတို့ဘက်ကနေခွန်အားကိုပေး၍အထူးချီးနေတဲ့အထဲမှာကိုရောအတွက်ရင်းရင်းစွာဆက်လက်တည်ခံနိုင်ဖို့အသက်ရှင်နိုင်ဖို့ရန်ကိုရောဖျားကောင်းချီးပေးတော်မူပါလေအကြောင်းဆုတောင်းတဲ့အခါပါလေကိုရောကြားတော်မူသောကြောင့်ဂျေဇုတင်နေဆုတောင်းတဲ့အားလုံးတို့သည်တန်ရှင်းရနတ်တာပေါင်းကဲ့သို့ ကိုယ်တော်ရဲ့ရှိတော်မှာကိုရောက်ရှိတော်ကြောင့်လဲဂျေဇုတော်မြတ်ကိုချီးမွမ်းပါတယ်။ပွင့်ကြံသောယနေ့ဖြစ်ခံယူပြီးတော့ဘုန်းတော်နာမတော်ထင်ရှားဖို့အပြေများကိုပေးပြီးဖြစ်တော်ကြောင့်သခင်ယေရှုဤနာမတော်၌တောင်းလျှောက်တဲ့အခါမှာကောင်းကင်ဘုံ၌ရှိတော်မူသောဘုရားခင်သည်တောင်းသမျှတို့ကိုပေးတော်မူပြီလို့ဂတိတော်ရှိတဲ့အတိုင်းသားမီးတို့သည်ယုံကြည်ခြင်းအားဖြင့်မျှော်လင့်ရမမြင်ရသေးသောအရာတို့ကိုမျက်
ယနေ့ညချမ်းမှာအတူတကွပါဝင်ဆုတောင်းရခြင်းကျေးဇူးတော်ချီးမွမ်းရခြင်းများအတွေ့အင်မတန်မှဝမ်းမြောက်ပါတယ်။ကျမတို့တွေကိုဖျားခင်ကဝမ်းမြောက်စေခြင်းနဲ့ဘာကြောင့်လဲ तू ဟာအစိုးရတော်မူသောအရှင်ဖြစ်တယ်။ကျမတို့နဲ့အတူရှိသောကျမတို့ရဲ့တိုးတိန်ရှင်ကြီးဖြစ်တယ်။ကျမတို့ကိုပို့ဆောင်တော်မူသောအရှင်ဖြစ်တယ်။ယေဟောဝါရာဖာဆိုတဲ့အတိုင်းအနာရောဂါကိုငြိမ့်စေတော်မူသောဘုရားခင်ဖြစ်တယ်။အနာရောဂါကိုမငြိမ့်စေဘူးဆိုရင်လည်းအကောင်းဆုံးသောသူ့ရဲ့နိုင်ငံတော်ကိုပြန်လည်ရုပ်သိမ်းတာဖြစ်ပါတယ်။ချစ်တော်ညီကိုမမတွေကျမတို့တွေစိုးရင်ကြပါလေကြောင်းကြပါလေ။နော်ပြည်တွင်းစစ်တွေဖြစ်တော်မင်းဆိုတာကိုလည်းကြောက်ကြတို့တော်လည်းဘုရားခင်အတူရှိတယ်ယနေ့ကြားတဲ့နှုတ်ကပတ်တော်များအတွက်ကျမတို့ဘုရားခင်ရဲ့ဂုဏ်ကျေးဇူးတော်တွေကိုအစင်မပြောက်ဝမ်းမြောက်ရဲ့ချီးမွမ်းရအောင်ကျမတို့ပရိသတ်များနောက်ဆုံးတခြင်းကတော့ကိုတော်၌ဝမ်းမြောက်ကြလောစိတ်နှလုံးဖြတ်မှတ်တော်သူတို့ကိုတော်မြတ်၌ဝမ်းမြောက်ကြလေဆိုရင်ဒီတခြင်း၅ပိုင်းရှိပါတယ်ဝမ်းမြောက်စွာနဲ့ဒီဆိုချီးမွမ်းပြီးတဲ့အခါမှာဆရာတော်ဦးအောင်သိန်းညကောင်းကြီးပေးခြင်းကိုအတူတကွခံယူကြပါစို့ဆေးနားလုံးထမတော်သူတို့What?
ကောင်းကျိုးချမ်းသာရဲ့ဝမ်းမြောက်စွာတည်ကိုခံစားရသောကျွန်ုပ်တို့သည်ကျွန်ုပ်တို့အသင်းတော်တို့သည်ကျွန်ုပ်တို့ခရိယံတို့သည်အမိမြန်မာနိုင်ငံကြီးတို့ထွန်မြင့်တဲ့ခြင်းရဲ့ဝမ်းမြောက်စွာတည်ကိုဝင်ငါခြင်းအဖြစ်အမိမြန်မာနိုင်ငံကြီးသည်ညီတဲ့ခြင်းနဲ့ကောင်းကျိုးချမ်းသာရဲ့ဝမ်းမြောက်ခြင်းနဲ့ပြည့်စုံတဲ့နိုင်ငံကြီးဖြစ်တည်တဲ့အောင်မင်္ဂလာဖြစ်ဖို့ရာထောရဖျားသည်
တော်ပါစေတော်အာမင်အမိမြတ်မနိုင်ငံကြီးကိုမြို့ကြည့်၍ချမ်းသာပေးတော်ပါစေတော်အာမင်ခမည်းတော်ဖရာသခင်ရဲ့မေတ္တာတော်ဒါတော်ယေရှုခရစ်တော်ရဲ့ကြည်စွတော်နဲ့သန့်ရှင်းသောဝိညာဉ်တော်ဖရာရဲ့မိဘဘွဲ့ချင်းကြည်စုအပေါင်းတို့သည်အမိမြတ်မနိုင်ငံသူနိုင်ငံသားအလုံးပေါ်မှာယခုမှစ၍ကာလအစဉ်မြဲတည်ရောက်တည်ရှိတည်နေပါစေတည်းအာမင်အာမင်